ไปอยู่อ่ะมันมีเวรแล้วกูอ่ะกูอยู่ก็น่ะจ้ะตะกั่นก็ได้กูไม่รู้มันตุ้ยเลยว่ะดิไปเตี่ยวเลยเนี่ยก็ตัวนี้เอามานี้จะไปตอนเลิกกูเนาะโหเออเดี๋ยวเอาดิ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 เอ
ดีกุยเนาะได้ไปกุยเปี่ยวนี่เปียเนาะโบกะเซเซแม่มจอลาอูกินเลยเคลือดอ่ะเนาะเดี๋ยวได้ไปกุยจริงโตบะกะเซเซยาวมองเยเราเนี่ยซาบิก็เลยมองเลยกุยโอ้ว่าบะกะตอเซบะกะบะกะตูละบะจ้ะเนาะกูยังเอาเนี่ยซาบิก็เลยก้าวมาเลยตูละบะมันก็ตูละขึ้นนี่เปียมันเหลวด้วยไดดิเนี่ยจี้อ่ะบลูนี่แล้วไม่ดีเปียเนาะเนเน่เลี้ยงโมอ่ะอุ่นนี่เปียจี้เนี่ยอัปเดตนี่แหละป่มนี่เปียเนาะกระดองนี่แหละเจ็บๆเนี่ยซ่อเลยเนาะเจ็บๆบ่ดีไปชะนี่เปียมาลัดดูอ่ะมาลัดดูอ่ะโอเคตัวตัวเด็กก็ไปขึ้นนี่ได้เปียเนาะไปมาจี้ด้วยจ้ะขึ้นนี่ได้บ่เนาะเออดีกว่าพี่เนาะตนไลน้ามั้ยเปียเนาะตนอู้ไปชื่อได้ฮะผมไม่มีเปียตอนนี้เนี่ยอันเนี้ยชื่อเราคงไว้เนาะตะโยมกินเนี่ยเปียเนาะตนไปมาไนวันให้ชื่อเปียกูเวียเมียนมาให้ชื่อเปียเนาะกูเวียเมียนมาให้ชื่อเปียกูมาเนาะแชร์เนี่ยตลอดชื่อมุลาเซ่ให้ชื่อเปียเนาะเออดีกว่ามึงว่ากันเนี่ยแหละหาออกเปียเนาะไปมาเมียวพี่รอไลน์ดิมาเมียวที่ชื่อได้เปียเนาะตนชื่อแอมเบียนี่คงทุบไล่ไปเปียเออตัวนี้ผมไม่ทราบอะไรเลยเนาะไดดี้นี่ดีจริงๆเลยเนาะกําลังแก้มวยไหนนี้รู้ป่ะเปียโคนี่ก็ลาไปมาตัวนี้ยาราได้ประสันตัวโอ้ไปเท่ไล่ไปเลยเนาะเอาไปมาจ้ะเนาะรู้มากตองนี้อยู่ตองนี้แล้วไหนดูป่ะကျွန်တော်တို့ကြည့်ရတယ်ဘုန်းတော်ပြန်မကြည့်ဘူးပါဘုန်းကြီးမှကြည့်ရမှာဒီဘုန်းတော်ပြောနေတဲ့ဒီမှာကမင်းတော်ရှင်းပြပြီးတော့နော်မသေးတဲ့ကောင်မသေးတဲ့ကောင်အာယုံနေပါအဲဟုတ်ခိုက်ပါဦးဒီကေဒီကေဒီကေအာယုံနေပါတော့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 อาจุ้มครับเอ๊ะนี่จ้ะนี่จ้ะมาเนาะตรีวามาตรีวามามาตรีวามาจ้ะเนาะกูเย็นเอาซาเปตัดป่ะเด้ตัวอีปุ๊บมาเอาไปเลยเนาะมาตรีวามาเฮ้ยจ้าว่าทางยาบ้างဘုန်းကြီးကောင်းမွန်တယ်လို့ဟောပါငါတို့ကြည့်ရရဘုန်းကြီးဒီတော့ဘုန်းကြီးကောင်းမွန်တယ်ဘာဝမ်းပြီးပါဘုန်းကြီးကတော့ဒီဘက်ကခြိမ်မဲ့ဖက်ပြန်ပြရမယ်ဗျာနော်ချက်ပြန်ပြရမယ်နော်ဘုကနေကအစုံတော်လင်းကအစုံပါဟုတ်ဟုတ်ဝေးနော်ငါမသုံးကဘုန်းကြီးမသုံးဘူးแกมาတော့2 3ပါဗျာเนาะနေစင်းနေတယ်ပြောင်းပြတ်ပြီတောင်ကြပြီးတော့ရှာလိုက်တော့နာမည်ဟိုကိုပြန်ပြတ်ပြီကဲဘင်းသားတော့ဒီလိုလေးအတန်ကြီးရှိရရเนาะတော်ကြီးกว่าမတူ3 all ဖြစ်သွားပြီเนาะတော်ကြီးလို့ခေါ်တယ်တော်ကြီးပါပြရဗျာเนาะ
ဘောင်းပါရဲ့เนาะအမတ်3 over ကဲအော်ဒီမဲ့ဆက်ရှိမတ်တူ3 over 18ရှိတယ်ဗျာเนาะတက်လာတော့လေဂျိုင်းလူကြီးတွေဗျာเนาะတော်စင်းဘက်ကနေ18 5လင်းရှိတယ်ဗျာเนาะမူလာစီ600တုတ်တုတ်ပါဝါကီလိုင်းယုံကျွန်တော်တပည့်လေးလေးတွေ့နေပါပြီဗျာเนาะ18 18နဲ့ပုံဝေးတွေ့တဲ့အချိန်ပါပဲဗျာငင်ရယ်ဗျာเนาะကျားတော့ရတယ်ဗျာကျားတယ်ဗျာမတ်4 3ဖြစ်သွားပြီเนาะ4 3ပါကဲတော်သင်းရဲ့ချက်ပြန်မွဲတာเนาะ3 1တော့ပြီးတာပဲစတော့ကင်းပါဗျာเนาะစတော့စတော့ကင်းမို့ပါဘူးအမင်းပိုင်းတော့ပြောင်းပါမယ်เนาะဒီမှာတော့ပန်းအောင်ရေးပြီးပါတပုတ်ပန်းအောင်ရေးပြီးပါเนาะဒါပြီးပြီเนาะမတော့ fight 3ပါမတော့ fight 3ဖြစ်သွားပြီဗျတဲ့ရှစ်တော့တို့မလုပ်ကြဘူးဗျာเนาะဒီတက်ကတော့ဝဲရောရန်ခုဆိုင်ပြီးတော့ကြည့်နေကြရယ်ဗျာမလုံးလေတော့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 တို့တရားစုကလည်းအမမခံတော့ဗျာเนาะဘယ်မှာအမမခံတော့ဗျာဒီနေ့ဘိုးဘိုးရတဲ့5000လေးပဲလို့ပြောနေတာเนาะတော့ကျွန်တော်ပြောနေတိုင်းဘိုးဘိုးအမပြည့်တော့ကင်းတော်တယ်မဟုတ်ပါရဲ့ဗျာเนาะ3 5ပါတော့ဦးဝဲဖြစ်နေရတယ်ဟုတ်တယ်ตู้จองนี่ซูรีตั้วไล่มาเนาะตู้จองนี่ซูรีดูแลตู้จองนี่อ่ะจนเราเว้ยลิตู้จองนี่ซูรีตั้วว่ะตู้นี่มูนี่อ่าแม่แม่ตู้อ่ะเป็นหน้ามานี่อ่ะตู้จองนี่มานี่บาได้พี่ตู้จองนี่นี่อ่ะติเลยจนเราอะตู้ติอ่ะมาบ่ตู้นี่ก็มีเนี่ยบินกันนี่แหละลิมาตะเลยเนาะเนี่ยมาไม่ติเนาะตู้จองนี่ตาดิဟုတ်တယ်ลิโอ้ตู้จองมามา4 5บาโดนแต่มันมูนี่บาดิก็4 5บาเฮ้ยตัวนี้กูเนี่ยตัวยောက်ได้อ่ะนี่ญาติบ้านนี่ป่วยตะบกก้องเลยนะดูนี่ดูเสียเสียรู้ๆเจ๊รองรู้ๆป่วยจริงอ่ะไอ้ตัวนี้ป่วยญัวเลยก้องมาเลยนะ55นี่ตรงนี้ตัดได้ดีๆนี่ก้องเลยนะป่วยเอ้กระโดดนี่เท่ไปอ่ะจ้ะกระโดดเนี่ยมาสะโลงไม่ต้องซ้อมกันเลยกระโดดนี่เท่เออใช่กระโดดนี่มาไม่รอดเลยပါလေ။အော်နားကြည့်ပါရဲ့။ဒီကြုံဘွားတော့ဒီတဲ့ပေါ်ရင်းလာ။ဘေးတိုက်တော့ပါလေ။ကဲမောင်ရောဘေးတိုက်ထုတ်ပြလိုက်ရပြန်နော်။ချီချင်းတဲ့လုံးမရရှိနိုင်အောင်လို့ချိုးသားပေးတာပြန်နော်။ဒါပေမဲ့ဘေးကိုတွဲ။ဟောဘိုင်းရတော့နော်။လိုက်လည်းမလွင့်ဘူးပြန်နော်။ဒီတိုင်းပဲဘေးသားကြောက်ပါနေတယ်ပြန်နော်။ဘုံဘေးကိုမတက်နိုင်လို့လား။ရှိရတယ်လို့။အာ။ဒါကလည်းမြန်မာလို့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 ။ဒါကအမရေချက်ကြီးရတော့ပါသွားယူရသေးတယ်ကောင်မလေးကိုကြောက်နေလို့ကြာနော်ဟဲ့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 
ูซียาเนาะเวลาวิ่งจะเราเตะคู่ซียาบีบ้าบ้ามันมาปูเราอยู่จ้ะเนาะที่เราจะเราลุ้มนี่นายุ่งจ้ะเนาะนี่ต้องเอาเงินซีเลยจ้ะเตะกันบีบีไอมีข้ามาดีจ้ะเนาะมาพูดได้บ้างได้บ้างเฮ้ยเนี่ย
ดีบ้างก็ตัวเองละตาลุยเบ็งบ้างก็ลาวนายซะเนาะโหดีตัวเองบ้างก็ลาวนายเปียตะเสียยาละยาอยู่โอเคโพนามันก็โพนายมาเฮ้ยยาตะก้อยาตะก้อยาชูมั้ยเนาะตรงนี้ซับไปบ่าไว้เนาะนี่บอดี้บางก็น้ําเลยเนาะต้มมาเนาะมาถ่ายเนี่ยบอดี้บางใส่ป่ะซับไปไปขึ้นเลยได้อ่ะได้ดิได้ได้เลยนะเอามาบ่าวเรื่องนี้ภွေย่องนี่อย่าเนาะโซ่จ่องนี่โซ่ภွေย่องนี่ซูลี่ภွေเนาะรวยซูลี่ภွေเนาะนี่บ่าวเปียเนาะอันน่ะเราเนี่ยไม่ตีอูเปียกูกูโซ่จ่องนี่อ่ะรวยซูลี่ภွေย่องนี่ล่ะอีอ่ะเว้ยคุณตาซ่าอ่ะนะคุณเนาะตอนนี้มีตาซ่าอ่ะครับเก็บไปเลยนี่เราก็แล้วไม่อยู่ตรงอ้าวจับไม่ไปได้มั้ยล่ะโอเคตัวเนี้ยเนาะโอเคเนาะชื่อตัวตังเงินยิงเนาะเดี๋ยวได้นี่อ่ะชาวินนี่ก็เล่นแล้วมาเนี่ยจองมีออกมาเนาะเราเล่นแล้วมาเว้ยโหล่ะก็ยืนซื้อมาแล้วซื้อแล้วมาก็9-4ป่ะเปียเนาะโดนเอาคุณเนี่ยแล้วห้องเราไม่ชั้นหรอกนึกว่าจะกินดิมาบีเยอะจังเลยมาบีเยอะสุด MT เราอ่ะเราเราดูตะทิเดียวไปแล้วมาบีเยอะดูตะทิเดียวไปเราแมเนเจอร์เราเซ็นเองเราไปเราเนาะเราก็ซื้อมาที่นี่มาก็ซื้อมาที่นี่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 ก็โหเล่นออกกว่าตัวใหม่ตัวเนี่ยเสียอ่ะได้ยอปุ๊บไปจองนี้กว่าสต๊อกกินกว่าคุณจองนี้นะได้ไปตะหนาลงนะจองนี่ก็ได้အိုင်းဂရီဂရီတော့မရောက်တော့ဘူးပေးအောင်လို့ရတော့ဘုမကြည့်လိုက်ဒီမကြည့်နိုင်နေဗျာနော်ဘာစီရောနော်မကောဖိုးတက်ပါဗျာနော်ခဏခဏဘန်းလိုက်မှလည်းဒီရောဗျာလိုက်တယ်တော့ဒီအောင်တော့လာမင်းနဲ့ပို့လိုက်တယ်တော့ပို့လို့ဘာဖြစ်လဲဒီမကြည့်နိုင်နေဗျာဘုရားနေတယ်ဟောရင်းလို့ကောင်းနေတယ်ဘာလို့ဒီတိုင်းဘာကြီးကြောင့်လဲဟောဒီတိုင်းကိုပို့နေတာဘာလို့တန်းဖိုးပါလေဗျာနော်ဥပါကနော်ဒီပြောင်းနေနော်အဲ့တော့တန်းဖိုးပါခင်ဗျာဝေးပါတယ်အမကတော့ဖိုးတက်ပါလေဗျာဟိတ်ကုန်ပါလေဟိုရဟိုကျန်တော့ရဆာဘစ်ကပထမဦးဆုံး3ရောင်းတော့တော်တော်ကောင်းပါလေဗျာနော်အဝိုင်းထိုးရောက်တာတော့တိတ်မတိကြတော့မင်းတွေ့မယ်ဗျာနော်ကဲမတ်တက်ပါရေနော်အမဖိုက်တက်ပါအမကဖိုက်တက်ပါကဲဟိုဘိုက်ဒီနေ့ဒီလောက်ပဲဗျာနော်ဘယ်ဖိုက်နေနေလမ်းကျသွားရင်တော့ကျွန်တော်စိတ်ထိုးရပါနဲ့ဗျာနော်ကဲမိုးရရတော့တော်တော်အုတ်လာပြီနော်ဟုတ်ပါဘူးဟုတ်ပါဘူးဗျာနော်နောက်ရရကျွန်တော်ဒီလို့အောင်လည်းမသိသေးဘူးဗျာနော်ဟုတ်ပါပြီလေဟိုနမိုးရရတော့မှာပါဘူးလေဗျာနော်ဒီတော့တိုင်းနေနေနဲ့ငါတက်တာဘုန်းနဲ့ကတော့ဒီဘက်မှာနော်ဟိုလိုဟူးနေတာလို့ပြောလိုက်မယ်ဒါကြောင့်စဉ်းစားနေရတယ်နော်ကျောင်းနေရာလို့ပဲနော်ကျောင်းနေရာဘက်မှာသွားမလားဘယ်လိုရဲ့ယောက်ျီကွင်းဘက်သွားမလားဒီကူရီးယားတစ်ခုစဉ်းစားတယ်ငါကူရနေတယ်မိုးရင်သုံးတယ်သုံးပါတယ်အဲ့ဒါဘယ်လိုသွားရင်ကောင်းမစဉ်းစားနိုင်မောအဘရာဝိုးဆိုတဲ့ကျွန်တော်တို့ဆိုင်လေးမှာစောင်းလိုက်ပါကြာနော်စိတ်ပိုင်းတော့လာလို့ရတယ်ကြာနော်ဒီကောင်လေးဒိုးကြီးဟုတ်တယ်ကိုတော်လေးနော်ဘော်ရင်နဲ့တွေ့ကြတယ်ဗျာဒါမှမဟုတ်အမကအန္တရာယ်ကြီးကျွန်တော်လာမယ်လို့ပြောလိုက်ကျွန်တော်ညသူရောက်ပြီဗျာဘော်ရင်ကတော့ကိုကတတိတပွဲကတော့ပုံမှန်ဆော့တယ်ကြာနော်ဒီနေ့တပွဲဆော့တယ်ကတော်လည်းကျွန်တော်တို့ဆော့ပါတယ်အဲဒီကောင်ကတော်တော်ကြာပြီဟာလူပြောနေတာညနေဆောင်မှရောက်လာတယ်ရောက်လာပြီပွဲဆော့တယ်နိုင်နိုင်ချင်းပြန်သွားတယ်လူပြောတော့ဘာလဲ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 တော်ရင်ကတောင်းနေတာနှလုံးတဲ့တာတော့အောင်းနေရတယ်နော်တော်တော်ရုံးနေဗျာနော်တော်ရင်ပေါ့ကျွန်တော်တီးလို့ရတယ်ဒီနေ့အော် MP ဘယ်ပြင်း MP ဝယ်ရှိတယ်ဝယ်ပြင်းသူတို့ပြင်းအားလုံးကလည်းတော်ရင်ကျွန်တော်မသိဘူး
เย็นเอาเลยดูเลยอ่ะไม่มีเจ้าหน้าที่เจ้าหน้าที่ก็มาดิก็มีเย็นเอาเลยก็มีไม่เอาเลยดูแลเสร็จแล้วมาเลยมาเลยตีอ่ะเหมียวอ่ะเจ้าหน้าที่ป้องนี่เราไม่ตีอ่ะเหมียวบาเลยมันตัวน้ำเหมียวนี่ชื่อมึงมาตัวได้อ่ะชื่อมึงชื่อหน้าเหมียวตัวงาแล้วก็เสียงอ๋ออะไรน้ำนี่ยาจริงเลยโทษแล้วพวกวาตัวเนี่ยเนี่ยเนาะเนี่ยเอาไปโอ้ก็มาดิว่าก็มาดิจ้าเนาะแล้วก็คุยเนาะก็มาดิเนาะเนี่ยเนาะเองเอาไปชะก็တော့อิมนาก็ก้าวหมดแล้วได้ป่ะไฟเนาะไฟได้เนาะโอเคอูยมาแล้วไฟจ้ามาดิเสียปิ้วนะโอเคป่ะเปียเนาะเมนปิ้วผิวออกโอเคอจุบี้อ่ะมาโอเมนปิ้วผิวออกเองเนาะโอเคกูไม่เบยก็ลองน่ะเลยสวยเนาะชี้ๆๆชี้ๆชี้ไม่เอาก้องเสร็จไปป่ะต้องไม่ง้าเราละกันเลยไอ้ของให้ออกไปไม่ได้ดูเย็นเอาต้องนี่เลยเย็นเอาดูต้องกูจะมิสอีเนาะแม่โผมาตายดิเอาเก็บป่ะเนาะดาวตัวนี้ไม่ยีบ่ะเลยอ่ะซ้อเยอะเลยวินไม่จี้ติดอยู่อ่ะเนาะอะไรของแกโหเลยเซฟดิมีจ้ะเนาะจะเซฟเอาเหรอฉันเอาไปเซฟเอาได้มั้ยพอป่ะเนาะอ่ะที่แล้วหัวขึ้นได้แม่ๆมาดูจอมีโอเคโตมาล่ะบาพี่มิ้นตะมี่มะเร็งไม่จริงยาดิยาดิโตอะดิยาดิโตจอมเอาหน่อยฉันจะทําให้ดูนะจอบียาดิเดี๋ยวเวลาก็จอยอยู่อยู่เนาะถ้าจอมหมดเลยมีนูก่อนนี่ซิมโกจอมนูก่อนยัดขึ้นกันนี่เบลงมาปูเสร็จแล้วมั้งครับครับฉันอันนี้อ่ะไปตอดได้ตาว่ะเอ๊ะกูเซียนเปลี่ยนไม่ပြောเปลี่ยนมูลกูเลยเองอ่ะตู้บางวิทช่วยเปลี่ยนที่มันจอยอ่ะเหรออ่ากูจอยไดนจ้องหน่อยครับพี่เจนพี่มาอีกไดนจ้องเนี่ยรู้ตะไลนี่ชี้จ้องเลยล่ะพี่อ่ะพี่อ่ะควรชี้อยู่แล้วเนาะชี้จ้องๆเลยไหนก็จอยเนี่ยจอยไว้เลยล่ะพี่อ่ะเตียร้องไหนวะอีอ่ะเนาะกูจอยอ่ะเล็กอีตรงก้องมาเลยจ้ะพี่เลี้ยงตรงเราโหควยปုံเลยจ้ะบัสโซ7ซอดาจ้ะเนาะ9ควยคู่อ่ะมั้ย9ควยที่มาอายุนานเนี่ยดูอ่ะเตจี้อ่ะ90ละ80ละมึงอ่ะนะแม่วะจอยไหนวะเตียร้องจอยเยอะกว่าจอยนั่งตาเราไม่รู้เลยจอยอ่ะช่วยนี่ลงหามึงตะเน15ยะตองอ่ะไหนไม่ซ้ําเนี่ยไอ้ตะเนงกูย้าไปเลยดูอ่ะกูก็นกูเนี่ยที่ดีเนี่ยไลน์ตัวตัวตันอ่ะกูเราทีนี้ไลน์หนูไม่ရှိหนูเลยครับส่งงานนี้ลงมาไอ้อ่ะนะครับตะนี้ก็เราปะกินเนาะไอ้สนุกอ่ะโคอ่ะเนาะจอยเนี่ยเราก็มาเตียวเลยนะครับสนุกอ่ะโคอ่ะทีนี้โปรโกอ่ะครับทีนี้ฟาชั่นไซไรนี่ก็อ่ะล่ะเนาะคุณโกตะก็อ่ะล่ะตัวไมค์เลยครับเนาะซึ่งวันนี้อ่ะไม่กินนะคือดีเนี่ยโทรอยู่แล้วดีเนี่ยกระลงด้วยอ่ะเนี่ยคุณน่ะป้องดีอยู่แล้วเนี่ยคู่เลยกว่าเอ้ยมาไล่ดีกว่าอ่ะตัวนี้มาไล่ๆเนาะเฮ้ยเว้ยๆๆเข้าได้เลยโอ้ดูดิกูเปล่ามาเปล่าเลยแม่แม่ก็เปล่าไม่ใช่ไม่ซื้อโดบาเนี่ยดีมาประธานนี่ประยิดนี่ก็จะตะนี้โห4นาทีจนมาไอ้ยุทธเทพโหนะจมวนน่ะมีไรยุทธไปเลยจ้ะเลยအဲ့ကျွန်မမကြည့်ရဘူးလို့ပေးပြန်ပန်းရွတ်တာတွေပဲကြည့်ရတယ်မဟုတ်လား၄နိုင်ပေါ်မှာပြည့်တယ်ဟို၄နိုင်ပေါ်ပါဒီကခဏပေါ့နော်ကျွန်တော်မနက်မနက်ကွင်းခွင်းငန်ကြီးကြရင်ဟိုကကျွန်တော်တို့ပထမ်းတစ်ခါရွတ်မယ်ဒီကကွင်းငန်ကြီးကြရင်တစ်ခါရွတ်မယ်နော်ကွင်းလေးရွတ်ပေးမယ်ကြည့်နော်ဟုတ်ပါဘူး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 မက811မှာမကတော့811မှာဗျာဘုန်းကြီးဖြစ်တယ်ဗျာဟုတ်ပါတော့ဘုန်းကြီးချင်းနဲ့တူကြပါဦးနော်ကျွန်တော်ဝယ်မုန်းဒီနေလို့လားဘာကောင်းဟိုပဲခုံးချာကိုမုန်းဒီနေလို့လားဗျာနော်ဘောလေးနဲ့ရေတော့အများပါဘူးဟုတ်ကဲ့အများပါဘူးနော်ဝေဘူးကားပြားကနည်းလေးတော့အားတော့နည်းဆိုင်ရပါဘူးရေမစင်ညာဒီနေ့မစင်ညာဆီတော်လေးမစင်ညာလေးရောဗျာနော် MC ဘောလေးတဲ့ကိုကိုကြီးဗျာနော်ကိုကြီးဖြေပေးတယ်ဗျာကိုထုံးစံนี่ဘေးကတယောက်ကဘယ်ပေးတွေ့နေဆိုတော့ကျွန်တော်တို့လည်းတတိတော့မထားမိပါဘူးကိုထောက်ခဲ့ဟုတ်ပါ့ကောကြာသွားတယ်ဗျာနော်
เลยก็คือว่ากูติดกูด้วยเนาะเมียมาเนี่ยกูเนี่ยไปคุยกันเนาะมีพี่อ่ะแต่ที่นี่อ่ะนะกูรู้อ่ะอ่ะก็တော့91ขึ้นนี่ป่ะมันก็911มาโอเค911แกเนาะมาเลยพอห่านี่ดิก็เออก็ไม่ครับก็รอกูเย็นเอาเนาะตะแกงก้องลงมาเนาะအမကတော့လက်1မှာနော်မကလက်တန်း11မှာကွာဟနေတဲ့10မှတ်4မှတ်နဲ့ဆိုင်နေတာရောအမတ်တို့ကွာဟွားဝင်နော်ပတ်ပြရတော့ကောင်းလို့မလဲကွာဘယ်ညာလဲဖြစ်သွားပြီဗျာနော်11ဟွားရည်နော်ကောင်းပါတယ်ဟောဒီကနေ့ဒီကနေ့ပါဆက်ကျေးဇူးပါတယ်နော်ဟုတ်ကဲ့ဆိုရင်တော့အဲ့ဦးလည်းပါဝဲပြီဗျာနော်လာကောင်ကတော့6ပေါ့နော်အချင်းမရှိဘူးဟိုကတော့ဟိုကတော့4ဘက်အောင်ဖြစ်သွားပြီလားမိုင်းတော့မဟုတ်ပါဘူးအချင်းမရှိဘူးမိုင်းရဲ့အကိုပါနော်ငါတော့မပါဘူးဖြတ်ပြေးတာရောဘလူးတွေကကျွန်တော်လည်းသတိမထားမိဘူးကြာတယ်ပြေးပြေးလေးလေးဖွေးလို့နော်ပြေးပြေးလေးလေးလာလာမပြောင်းပြော1 off 11 off 11 off ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ဗျာနော်ကိုရမြပါလေဗျာကိုမြတယ်ဒါပေမဲ့ဟိုဟောပါကြတိတ်မကြိုက်ကြအောင်ကြာသေးတယ်ဗျာတော်စင်ကောင်းပါပြီဗျာနော်ကြာတယ်ရောက်ဆိုင်ရောက်ဘယ်လိုမှဒါပေမဲ့ဆက်လာမှမင်းတို့တော့เว้ยပါတယ်ဝဲနိုင်တော့ကျွန်တော်တို့ပေါ်ဝါတိုင်းမှာလက်ခံစာလိုက်ပါလို့ဗျာเนาะဘာဒီကတော့အဲ့ဒီဒီတော့မောင်းပြေးလိုက်ဦးအဲ့ဒီအဲ့ဒီတော့တကယ်ကြီးရလေဒီ20ချက်ဘူးပေါ့ဘယ်လိုလဲဒီတော့ဒီနာကြီးနဲ့ဘာကယူတော့လဲအဲ့ဒါကိုပုံမင်းပါနော်ပုံမင်းငါလက်မပါဘူးလေအာပုံမင်းပါငါလက်မပါဘူးလေပုံမင်းပါနော်ဒီနေ့ဘုရားဟုတ်ဆိုတာဒီနေ့ပါတော့ကျွန်တော်တို့ဟေးဟေးဟေးဘုရားဝေးပါတယ်နေပန်းအော်ပါခေဝေးပါတယ်နေပန်းဘုရားရေစလိုက်တော့ဝါဆုံးမနေပုံမင်းသူ့တမီးမပါဘူးလားတဲ့ဒီကကေဒီဒါလေးအေးဒီထဲမှာအဲ့ဒီကြောက်မလဲလားဟဲ့အဲ့ဒီကြောက်လားဟမ်အိုးထဲမှာဟိုဂျာနာမှာလဲသူ့ရဲ့ဘာသာဂျင်းမလူလူတွေထဲမှာလဲဝင်နေလေဘာလဲဟိုမိဒီတို့ထဲမှာပြေးလိုက်ဟဲ့ဆောရနောက်အိတ်သေးသေးနော်တော်တော်လောက်လာတယ်ကြည့်နေတော့ဖုန်းနဲ့လောက်လာတယ်အေးဘောင်းလို့ဒီဘောင်းပါလို့ရတယ်ဟာဘောင်းတော်တော်ကြီးကကျွန်တော်တို့
တော့တော့ပုံမရတော့ပုံမရတော့တော်သေးမကလောင်းလာရပြန်နော်ဒါမကောင်းပါနဲ့ဘေးကလူတွေတော့တွဲလဲပါဘာဘုံလိုက်နိုင်နေရပေါ့ဟုတ်လားဟုတ်လည်းပြောသွားပြီပဲနော်ဟုတ်ပါတော့ဟုတ်လည်းပဲပါပြန်နော်ဟုတ်တယ်ပါဗျာတော်စင်းပေးတယ်ပါပြန်လို့တော်စင်းကာထွက်ပြီတဲ့ကဲဘောတော်ရွာလာပြန်နော်ဘောရဲ့ချင်းချင်းကလည်းအချိုးကြီးရှိရပေးဝင်ပါလေအာဘယ်ဒီခိုင်မချိုးကြီးอ่ะဒီတော့ခလာနေတယ်လာရတာအဲ့ဒီမှာပြောရင်ဒီမှာကြက်ကြက်ကြီးပြောပြီးတိုင်းကလည်းကျေးဇူးတရားတော့လားကဲတော့တိုင်းအောင်ပေါ်လာရပြန်နော်ဒီနောက်ပွဲဆက်နေတာဒီကျန်တော့နေရရဲ့တော့ဒီပွဲရတဲ့ပေါ်တယ်နော်ဘယ်လိုလဲဒီကနေတော့ပွဲမှာဘယ်လိုလဲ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 အမေမလို့ပဲနေလို့ဒီကောင်ကအားပြီးတော့အေးအေးဒီလိုပဲဘာလို့လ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 ဲဘာလို့ဘာကတော့ဟုတ်လည်းပဲပါဘာတော့ point လေးလေးဆိုတော့အမှတ်ဖြစ်သွားပြီနော် point လေးပဲမဟုတ်ဘာ point လေးပဲပါဒီဒုံးတော့မှာဗျာဟုတ်ပါရဲ့ဟုတ်ဒီဒုံးတော့မှာဆုံးပါဗျာရှိတယ်ရှိတယ်တော့လည်းဒီမှာပြောတာပေါ့ဒီမှာပြောတော့တယ်ဆိုရင်တော့တကယ်ဟုတ်လဲပါလေလုံးရပြန်မှာဝါးကြီးဟောကောင်းပါပြီဗျာနော်ကိုရဲတော်အဆုံးသက်နဲ့ပြီးဆုံးသွားပါပြီနော်15မှ17မှနဲ့ဟောရဲတော်တို့နိုင်ရရှိသွားတယ်ဗျာနော်ဟောပါပြီဗျာနော်ကိုရဲတော်ကောင်းနေတယ်ဗျာကျွန်တော်ပေးလို့လည်းအဲဒီတပူရေးကြပါကဲတေးဝတ်စီတော့ဆက်လက်နေပြီပဲနော်ဒီတိတ်တာနိုင်လေးကိုကျွန်တော်ကျွန်တော်